င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။မင်းအောင်လှိုင်ရဲ့ရတ္တရစီမံချက်အတွင်းမှာကျုပ်တလုံးကိုငွေကျပ်900နီးပါးအထိဈေးသက်လာမှုအတွက်ဈေးနှုန်းပြန်လည်ချဖို့စစ်တပ်ကမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ကိုဖိအားပေးနေပြီးတစ်ဖက်မှာတော့သွင်းကုန်ပိတ်ပင်ထားတာကြောင့်ကာကွယ်ဈေးနဲ့အစာကုန်ချမ်းတင်သွင်းမရတော့ဘဲကျုပ်ဈေးမြင့်တက်လာတာလို့လုပ်ငန်းရှင်တွေကဆိုကြပါတယ်။ဗိုလ်ချုပ်ဆန်းရဲ့သမီးဖြစ်သူလူထုကောင်းဆောင်နဲ့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်89နှစ်မြောက်အာဇာနည်နေ့ခမ်းနားကို6နှစ်မြောက်အဖြစ်တက်ခွင့်မရခဲ့ပါဘူး။အမေရိကန်ကတိုက်ခိုက်မှုတွေဆက်လုပ်မယ်ဆိုရင်ဘယ်တော့မှမမေ့နိုင်တဲ့သင်ခန်းစာတွေပြန်ပေးမယ်လို့အီရန်ကောင်းဆောင်ကသတိပေးလိုက်တဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့ဇူလိုင်လ19ရက်နေ့ညနေခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့ရတ္တရစီမံချက်အတွင်းပြည်တွင်းဈေးကွက်မှာကျပ်ဥတလုံးကိုငွေကျပ်900နီးပါးအထိဈေးနှုန်းမြင့်တက်လာတာကြောင့်ကျပ်ဥဈေးနှုန်းတွေပြန်လည်ကျဆင်းစေဖို့အတွက်စစ်ကောင်စီကမြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ကိုဖိအားပေးနေတယ်လို့မွေးမြူရေးလုပ်ငန်းရှိတချို့ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။လက်ရှိအပိုင်းအတွင်းမှာကျပ်ဥဈေးနှုန်းတွေကတလုံးကိုငွေကျပ်900ခန်းကနေတဖြည်းဖြည်းမြင့်တက်လာခဲ့ရာကနေအခုချိန်မှာတော့ငွေကျပ်900နီးပါးအထိရောက်ရှိလာတယ်လို့သိရပါတယ်။အဲဒီလိုဈေးနှုန်းမြင့်တက်လာတဲ့ပုံမှာစစ်ကောင်စီကဈေးနှုန်းတွေပြန်လည်လျှော့ချပေးဖို့မြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ကိုဖိအားပေးနေတယ်လို့သိရပါတယ်။မွေးမြူရေးလုပ်ငန်းရှင်တို့ကလက်ရှိကျပ်ဥဈေးနှုန်းမြင့်တက်ရတာကမွေးမြူရေးဆိုင်ရာသွင်းကုန်တွေအတွက်သွင်းကုန်လိုင်စင်တွေမချထားပေးတာနိုင်ငံခြားငွေခွဲဝေမပေးတာအကြောင်းဖြစ်တယ်လို့ဆိုပါတယ်။သူကလက်ရှိမှာကြက်ပဲကာကွယ်ဆေးတွေကိုပြည်ပကတင်သွင်းမရတော့သလိုအစာကုန်ချမ်းတွေကိုလည်းမသွင်းယူနိုင်ပဲကာကွယ်ဆေးပြတ်လက်တာကြောင့်ကျက်နဲ့ဘဲတွေရဲ့ဥထွက်နှုန်းကျဆင်းလာပြီးအဲ့ဒီအခြေအနေတွေကကျပ်ဥဈေးနှုန်းမြင့်တက်လာစေတဲ့အဓိကအကြောင်းရင်းတွေဖြစ်တယ်လို့ပြောပါတယ်။လက်ရှိမှာအကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်ကပြည်ပကတရိษံအစာနဲ့မွေးမြူရေးကာကွယ်ဆေးတွေတင်သွင်းတာကိုကန့်သတ်ပိတ်ပင်ထားပြီးပြည်တွင်းမွေးမြူရေးလုပ်ငန်းတွေရေရှည်ဖွံ့ဖြိုးတိုးတက်ဖို့ပြည်တွင်းမှာတရိษံအစာထုတ်လုပ်ရေးနဲ့အစာဆက်စက်ရုံတွေကိုစနစ်တကျဖွံ့ဖြိုးတိုးတက်စေဖို့ဆောင်ရွက်ဖို့လိုအပ်တယ်လို့ဇူလိုင်လ18ရက်နေ့မှာညွှန်ကြားချက်ထုတ်ပြန်ထားပါတယ်။စစ်ကောင်စီရဲ့ဖိအားပေးမှုကြောင့်မြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ကဇူလိုင်လ18ရက်နေ့မှာရေးပေါ်စည်းဝေးတရက်ကိုကျင်းပခဲ့ရပါတယ်။အဲ့ဒီစီဝေးမှာမြန်မာနိုင်ငံကြက်ပဲမွေးမြူထုတ်လုပ်ရောင်းချသူများအသင်းနဲ့ကြက်ဥဘဲဥဖြန့်ဖြူးရောင်းချသူများစုဖွဲ့တို့ကလက်ရှိကြက်ဥထုတ်လုပ်ဖြန့်ဖြူးရောင်းချနေတဲ့အခြေအနေတွေကိုတင်ပြခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ရဲ့တင်ပြချက်အရလက်ရှိမှာကာကွယ်ဈေးနဲ့အစာကုန်ကျန်းလိုသွင်းအားစုတွေလိုအပ်နေရကြောင်းမွေးမြူရေးထုတ်ကုန်တွေရဲ့ထုတ်လုပ်မှုကုန်ကျစရိတ်ကမြင့်တက်လာခဲ့ပါတယ်။အရင်နှစ်တွေမှာဦးစားကြက်ပေါက်ထုတ်လုပ်မှုပမာဏနဲ့ဈေးကွက်ဝယ်လိုအားတို့ကချိုးကျမဖြစ်ခဲ့တဲ့ပြင်ပြီးခဲ့တဲ့လအနေငယ်အတွင်းကလည်းယောဂဖြစ်ပွားမှုတွေကြောင့်ကျပ်ဥထုတ်လုပ်မှုကကျဆင်းခဲ့တဲ့အတွက် supply ကလျော့နေလာပြီးဈေးနှုန်းတွေကမြင့်တက်လာခဲ့ပါတယ်။ပြည်တွင်းမွေးမြူရေးလုပ်ငန်းရှင်တို့ကလည်းသွင်းကုန်လိုင်စင်တွေမရှိကြတာကြောင့်ဥစားချက်မွေးမြူရေးအတွက်မရှိမဖြစ်လိုအပ်တဲ့အဓိကကာကွယ်ဆေးတွေကိုပြည်ပကမတင်သွင်းနိုင်တော့ဘဲပြည်တွင်းမှာလည်းအဓိကကာကွယ်ဆေးတွေကိုလုံလုံလောက်ထုတ်လုပ်ဖြန့်ဖြူးပေးဖို့လိုအပ်နေတယ်လို့ဆိုပါတယ်။သူကလက်ရှိကျက်မွေးမြူရေးခြံတွေမှာကာကွယ်ဆေးပြတ်လိုက်တာကြောင့်ခြံတွေရဲ့90%ခန့်မှာယောဂဖြစ်ပွားမှုတွေကြုံတွေ့နေရပြီးအဲ့ဒီပြဿနာကိုအမြန်ဆုံးဖြေရှင်းဖို့လိုအပ်နေတယ်လို့သုံးသပ်ပြောပါရရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ဒီနေ့မှကြားရောက်တဲ့89နှစ်မြောက်အာဇာနည်နေ့ခမ်းနားကိုဗိုလ်ချုပ်ဆန်းရဲ့သမီးဖြစ်သူလူထုကောင်းဆောင်နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်အနေနဲ့အာဇာနည်နေ့ခမ်းနားကို6နှစ်မြောက်အဖြစ်တက်ရောက်ခွင့်မရရှိခဲ့ပါဘူး။ဒီနေ့အာဇာနည်နေ့ခမ်းနားကိုဗိုလ်ချုပ်ဆန်းရဲ့မိသားစုဝင်တွေဖြစ်ဦးရဲအောင်တန်းဆိုသူနဲ့ဇနီးတို့ကတက်ရောက်ခဲ့ပြီးလွမ်းသူပန်းခွေချသွားတာဖြစ်ကဗိုလ်ချုပ်ဆန်းရဲ့သားကြီးဖြစ်သူဦးအောင်ဆန်းကိုစားတက်ရောက်လွမ်းသူပန်းခွေချခဲ့တယ်လို့သိရပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့အကြမ်းဖက်စစ်တပ်ကအာဏာသိမ်းချိန်ကနေစပြီးစစ်တပ်ကလူထုကောင်းဆောင်ဒေါအောင်ဆန်းစုကြည်ကိုဖမ်းဆီးချုံနှောင်ထားက6နှစ်ဆက်တိုက်အာဇာနည်နေ့ခမ်းနားကိုတက်ရောက်ခွင့်မပြုခဲ့ပါဘူး။ဒေါအောင်ဆန်းစုကြည်ရဲ့သားဖြစ်သူကင်မရစ်ကိုထိန်လင်းက
အဖိုးဖြစ်သူဗိုလ်ချုပ်ဆန်အသက်ဆွခဲ့ရတဲ့အာဇာနည်နေ့ကိုဂုဏ်ပြုအောင်မေ့ပြီးမိခင်ဖြစ်သူမှမပြီးဆုံးသေးတဲ့အဖိုးဖြစ်သူရဲ့တာဝန်ကိုဆက်လက်ထမ်းဆောင်နေဆဲဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်မြန်မာစစ်တပ်ကဖက်စစ်အာဏာရှင်စနစ်ကိုအသက်သွင်းနေပြီးမိခင်ဖြစ်သူမှလွတ်လပ်ရေးတိုက်ပွဲအတွက်ဆက်လက်တိုက်ပွဲဝင်နေကအသက်ရှင်နေတဲ့ဆိုတဲ့တပ်တွေထောက်ထားတွေမရရှိသေးဘူးလို့လူမှုကွန်ရက်ကတဆင့်သတင်းထုတ်ပြန်ထားပါတယ်။ဒါအပြင်အာဆီယံပါဝင်နိုင်ငံတကာအတိုင်းဝိုင်းကလည်းဒေါ်ဆန်းစုကြည်တက်ရှိထင်ရှားရှိနေသေးတယ်ဆိုတာတပ်တွေပြဖို့အတွက်တောင်းဆိုနေကြပါတယ်။အာဆီယံဥက္ကဋ္ဌဖိလစ်ပိုင်နိုင်ငံကလည်းဒေါ်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ပြုဖို့အတွက်အကြမ်းဖက်စစ်တပ်ကိုတောင်းဆိုထားပေမဲ့အကြမ်းဖက်စစ်တပ်ကဒေါ်ဆန်းစုကြည်ကျမ်းမာရေးကောင်းမွန်တယ်လို့ပဲစတိုက်ပြောဆိုကဒေါ်ဆန်းစုကြည်နဲ့လူချင်းတွေ့ဆုံခွင့်ကိုညှင်းပယ်ထားပါရရှင်။စကိုင်းတိုင်းဘက်မှာတော့စကိုင်းတိုင်းကကဏီမြို့နယ်နဲ့စလင်းကြီးမြို့နယ်တို့မှာ89နှစ်မြောက်အာဇာနည်နေ့ထိမ်းမှတ်ခမ်းနားတွေကိုတော်လှန်အင်အားစုတွေနဲ့ဒေသခံတပိတ်အင်အားစုတွေပူးပေါင်းပြီးအသီးသီးကျင်းပပြုလုပ်ခဲ့ကြပါတယ်။ကဏီမြို့နယ်မှာကဏီမြို့နယ်တပိတ်ဦးဆောင်ကော်မတီအမျိုးသမီးမဟာမိတ်အင်အားစုကဏီမြို့နယ်မျိုးသမီးတပိတ်ရဲဘော်တွေမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါဖာအဖွဲ့ဝင်တွေနဲ့ကဏီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF တရင်တပ်ဖွဲ့တွေစုပေါင်းပြီးအထိမ်းအမှတ်ခမ်းနားကိုစီကားတိုင်းမြတ်စွာပြုလုပ်ခဲ့ကြပါတယ်။အဲဒီလိုပဲစလင်းကြီးမြို့နယ်မှာလည်းစလင်းကြီးမြို့နယ်တပိတ်အင်အားစုတွေကအမျိုးသားညီညွတ်ရေးဆိုရ NUG ရဲ့ဂျာကာလာပြည်သူ့အခြေပြုကျောင်းတစ်ကျောင်းမှာအာဇာနည်နေ့အကျိုးခမ်းနားကိုဂုဏ်ပြုကျင်းပခဲ့ကြပါတယ်။အဲ့ဒီခမ်းနားတွေမှာ KSS ဒီမိုကရေစီတိုက်ပွဲအတွင်းကြာဆုံးခဲ့ကြတဲ့ဗိုလ်ချုပ်ဆန်းပါဝင်အာဇာနည်သူရဲကောင်းတွေကို10မိနစ်ခန့်ငြိမ်သက်အလေးပြုခဲ့ကြပြီးအာဇာနည်9နဲ့တကွຫນွေဦးတော်လှန်ရေးကဏီမြို့နယ်တိုက်ပွဲတွေအတွင်းမြင့်မြတ်စွာအသက်ပေးလူသွားခဲ့ကြတဲ့အာဇာနည်သူရဲကောင်းတွေကိုလွမ်းသူပန်းခွေတွေနဲ့ဂုဏ်ပြုဦးညွှတ်ခဲ့ကြပါတယ်။ဒါအပြင် KPDF ရဲဘော်တွေကဝမ်းနဲ့ကြောင်းတဝင်လွှာဖတ်ကြတာတစ္ဆာဒိဋ္ဌံပြုတာနဲ့စေရေးပြလေးပြုတာတွေကိုဆောင်ရွက်ခဲ့ကြပါတယ်။တပိတ်အင်အားစုတာဝန်ရှိသူတွေကတိုင်းပြည်အတွက်အသက်ပေးသွားခဲ့တဲ့အာဇာနည်တွေဟာအခုခါမှာကိုမကရှိနေပြီဖြစ်တဲ့အတွက်သူတို့ရဲ့ပေးဆပ်မှုတွေနဲ့ထိုက်တန်တဲ့ရလဒ်တွေရရှိဖို့အင်မတန်အရေးကြီးတာကြောင့်စီလုံးညီညွတ်မှုနဲ့ဘုံရန်သူကိုအလဲထိုးကြဖို့တိုက်တွန်းပြောကြားခဲ့ပါတယ်။လက်ရှိမှာစစ်ကောင်စီကအာဇာနည်တွေရဲ့အမှတ်တရုပ်ဖြစ်တဲ့ရုပ်တုတွေကိုဖျက်ဆီးနေတာကပြည်သူတွေရဲ့တော်လှန်မှုနဲ့ရဲရင်မှုတရုပ်တကံတွေကိုဖြိုချဖို့ကြိုးပမ်းနေတာဖြစ်တယ်လို့သိရပါတယ်။ပြည်သူတွေအနေနဲ့ရဲရင်မှုနဲ့လေးစားချစ်ခင်မှုတွေကနှလုံးသားထဲမှာတည်ရှိနေတဲ့ဆိုတာကိုပြသပြီးအာဇာနည်ထုံးနှလုံးမူပြီးရရအခမ်းကဏ္ဍကနေတော်လှန်ရေးမှာပါဝင်ပေးကြဖို့တိုက်တွန်းနှိုးဆော်ရင်းနဲ့အခမ်းအနားတွေကိုအောင်မြင်စွာရုပ်သိမ်းခဲ့ကြရတယ်လို့သိရပါတယ်ရှင်။ဆက်လက်ပြောပြပေးမယ့်သတင်းကတော့ဗိုလ်ချုပ်ဆန်းနဲ့အာဇာနည်ခေါင်းဆောင်ကြီးတွေမျှော်မှန်းခဲ့တဲ့လွတ်လပ်ပြီးတရားမျှတတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုအကောင့်ထဲပေါ်နိုင်ဖို့အတွက်ຫນွေဦးတော်လှန်ရေးကိုဆက်လက်ဆင်နွှဲနေတယ်လို့89နှစ်မြောက်အာဇာနည်နေ့ကိုပေးပို့တဲ့သဝင်လွှာမှာအမျိုးသားညီညွတ်ရေးဆိုရ NUG ဝန်ကြီးချုပ်မန်ဝင်းခိုင်တန်းကထည့်သွင်းပြောကြားလိုက်ပါတယ်။ဇူလိုင်လ19ရက်နေ့မှာကြာရောက်တဲ့89နှစ်မြောက်အာဇာနည်နေ့ထိမ်းမှတ်သဝင်လွှာထဲမှာတော့ဗိုလ်ချုပ်ဆန်းနဲ့ကြာဆုံးအာဇာနည်ခေါင်းဆောင်ကြီးတွေဟာနိုင်ငံနဲ့ပြည်သူအတွက်အသက်ပေးဆွလို့အနစ်နာခံခဲ့သူတွေဖြစ်တဲ့ဆိုတာနဲ့သူတို့ရဲ့စိတ်ဓာတ်နဲ့မျှော်မှန်းချက်တွေကဒီနေ့အချိန်ထိတော်လှန်အင်အားစုတွေအတွက်လမ်းညွှန်အမွေအနှစ်အဖြစ်ရှိနေစေဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါအပြင်လက်ရှိတော်လှန်ရေးကဆီယနာရှင်စနစ်ကိုအမြင့်ပြတ်ဆုံးသက်ပြီးလူမျိုးတိုင်းတန်းတူညီမျှခွင့်ရရှိတယ်။ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးကိုရည်ရွယ်ထားတာဖြစ်ပြီးအဲ့ဒီရည်မှန်းချက်ကဗိုလ်ချုပ်ဆန်းနဲ့အာဇာနည်ခေါင်းဆောင်ကြီးတွေချန်ထားခဲ့တဲ့နိုင်ငံရေးအမွေအနှစ်ကိုဆက်လက်အကောင့်ထဲပေါ်နေတာဖြစ်တယ်လို့ဝန်ကြီးချုပ်ကဆိုပါတယ်။ဝန်ကြီးချုပ်မန်ဝင်းခိုင်တန်းကတော်လှန်ရေးအင်အားစုတွေတိုင်းရင်းသားတော်လှန်ရေးဖွဲ့စည်းတွေဒီမိုကရေစီအင်အားစုတွေနဲ့ပြည်သူလူထုအားလုံးပုံမညီညွတ်စွာလက်တွဲဆောင်ရွက်ကြဖို့ကိုလည်းတိုက်တွန်းထားပြီးပြည်သူတွေရဲ့ပါဝင်ပံ့ပိုးမှုနဲ့စွန့်လွတ်အနစ်နာခံမှုတွေကတော်လှန်ရေးအောင်မြင်ဖို့အရေးပါတဲ့အင်အားဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်အာဇာနည်ခေါင်းဆောင်ကြီးတွေရဲ့စိတ်ဓာတ်နဲ့ရည်မှန်းချက်တွေကိုဆက်လက်တည်ဆောင်ပြီးတော့ဆီယနာရှင်စနစ်ကိုအဆုံးသက်ကလွတ်လပ်ပြီးတရားမျှတတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုပြည်သူတွေနဲ့အတူအရောက်တည်ဆောက်သွားမယ်လို့ကတိပြုထားပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့မြန်မာစစ်အုပ်စုကိုအာဆီယံရဲ့တဘာဝပတ်ဝန်းကျင်နဲ့ရာသီဥတုဆိုင်ရာစည်းဝေးတွေကိုအင်ရှင်ဖြစ်လက်ခံကျင်းပခွင့်မပေးဖို့အတွက်အရပ်ဖက်အဖွဲ့အစည်း123ဖွဲ့ကအာဆီယံစီကိုအိတ်ဖွင့်ပေးစာပေးဖို့တောင်းဆိုလိုက်ပါတယ်။
အဲ့ဒီအဖွဲ့တွေကဩဂတ်စ်လ4 ရက်နေ့ကနေ9 ရက်နေ့အထိမြန်မာနိုင်ငံမှာကျင်းပဖို့စီစဉ်ထားတဲ့38ကြိမ်မြောက်အာဆီယံသဘာဝပတ်ဝန်းကျင်ဆိုင်ရာအစည်းအဝေးအရာရှိများအစည်းအဝေး ASOEN နဲ့ဆက်ဆက်အစည်းအဝေးတွေကိုစေအုပ်စုကအင်ရှင်အဖြစ်လက်ခံကျင်းပခွင့်မပေးဖို့အာဆီယံလက်ကျဥက္ကဋ္ဌဖိလစ်ပိုင်နိုင်ငံစီကိုတောင်းဆိုထားတာဖြစ်ပါတယ်။အဖွဲ့တွေကတော့အဲ့ဒီအစည်းအဝေးတွေကိုဖိလစ်ပိုင်နိုင်ငံမှာပြောင်းရွှေ့ကျင်းပဖို့ဒါမှမဟုတ်အွန်လိုင်းကနေသဖြင့်ကျင်းပဖို့ကိုတိုက်တွန်းထားပါတယ်။ဒါအပြင်အမေရိကန်၊ဥရောပသမဂ္ဂ၊ဂျပန်နဲ့ကိုရီးယားတို့အနေနဲ့လည်းစေအုပ်စုအင်ရှင်ဖြစ်ကျင်းပတဲ့စည်းဝေးတွေမှာမပါဝင်ဖို့ကိုတောင်းဆိုထားပါတယ်။အိတ်ဖွင့်ပေးစာမှာစေအုပ်စုကမြန်မာနိုင်ငံရဲ့တစ်တော်တပ်ထုကြောင်မြတ်နဲ့ပလဲလိုတဘာဝတယံဇာတာတွေကိုထိန်းချုပ်ပြီးစစ်ရေးအတွက်ငွေကြေးရှာဖွေနေတယ်လို့ထောက်ပြထားပါတယ်။ဒီလိုတယံဇာတာထုတ်ယူမှုတွေကြောင့်တဘာဝပတ်ဝန်းကျင်ပျက်စီးမှုနဲ့ဒေသခံပြည်သူတွေရဲ့ထိခိုက်နစ်နာမှုတွေဖြစ်ပေါ်နေတယ်လို့လည်းဖော်ပြထားပါတယ်။အဖွဲ့တွေကစေအုပ်စုနဲ့နိုင်ငံတကာဆက်ဆံရေးပုံမှန်ပြန်ဖြစ်လာအောင်တဘာဝပတ်ဝန်းကျင်ဆိုင်ရာစည်းဝေးတွေကိုအသုံးချတာကိုကန့်ကွက်တယ်လို့ပြောဆိုထားပြီးစေအုပ်စုကိုအနာဂတ် ASOEN လှုပ်ရှားမှုတွေကနေဖယ်ထုတ်ပေးဖို့ကိုလည်းတောင်းဆိုထားပါတယ်ရှင်။ကချင်ပြည်နယ်ဘက်ကိုကြည့်အောင်ပါရှင်။ကချင်ပြည်နယ်ဖားကန့်မြို့မှာမိုးသက်ထန်စွာရွာသွန်းပြီးမြေပြိုကျမှုကြောင့်နေတလုံးဆုံးရှုံးခဲ့တယ်လို့ရင်းနှီးမြုပ်နေတဲ့နေတွေကပြည်သူတွေကိုကယ်တင်နိုင်မှုအတွက်လေနဲ့ရေပေါ်ပေါ်နိုင်တဲ့ပစ္စည်းတွေလိုအပ်နေတယ်လို့ဖားကန့်သတင်းမိကရန်ကုန်ခေတ်ကိုပြောပါရယ်။ဒီနေ့ဇူလိုင်လ19ရက်နေ့မနက်7:00နာရီမှာဖားကန့်မြို့မော်ဝမ်းရက်ကွာဖားကန့်ရိုးရာရုံးလမ်းမှာမိုးသက်ထန်စွာရွာသွန်းပြီးမြေပြိုကျကနေတလုံးပေါ်ပြီးမိပြီးပျက်စီးဆုံးရှုံးခဲ့ရပါတယ်။ဒါအပြင်မနေ့ကဇူလိုင်လ18ရက်ညနေပိုင်းကနေစတင်မြင့်တက်လာခဲ့တဲ့ကန်ဆယ်ရီကလည်းဒီနေ့ဇူလိုင်လ19ရက်နေ့နေ့လယ်ပိုင်းမှာဖားကန့်မြို့မှာရှိတဲ့မီနီတက်နေတွေကိုနှိမ့်မြုပ်နေပြီးပိတ်မိနေတဲ့မိဘပြည်သူတွေကိုကယ်တင်နိုင်မှုအတွက်လှေတွေရေပေါ်ပေါ်နိုင်တဲ့ပစ္စည်းတွေလိုအပ်နေပါတယ်။အခုချိန်မှာပြည်သူတွေကိုလိုက်လံကယ်ဆယ်ဖို့နဲ့ရွှေ့ပြောင်းဖို့အတွက်လှေနဲ့ရေပေါ်ပေါ်နိုင်တဲ့ပစ္စည်းတွေလိုအပ်နေပြီးဒီအတိုင်းသာဆက်တက်နေမယ်ဆိုရင်ပြည်သူတွေလည်းစားနပ်ရိက္ခာတောက်ရည်တွေလိုအပ်ချက်ဖြစ်ပေါ်လာနိုင်ပြီးဌာနဆိုင်ရာတွေကလည်းအခုထိကွေးဆင်းလာတာတွေတော့မတွေ့ရသေးဘူးလို့ဖားကန့်သတင်းရင်းမြစ်ကဆိုပါတယ်။ဖားကန့်မြို့နယ်မှာမိုးစမပြတ်ရွာသွန်းပြီးဥဒုချောင်းရင်ဆက်လက်မြင့်တက်နေကရေနှိမ့်မြုပ်သွားတဲ့နေတွေကပြည်သူတွေကလည်းထမင်းဘူးနဲ့တောက်သုံးရည်တွေလိုအပ်နေတဲ့အတွက်မိဘပြည်သူတွေအနေနဲ့လည်းဝိုင်းဝန်းကူညီပေးကြဖို့ကိုမြစ်တာရက်ခံတိုက်တွန်းထားပါတယ်ရှင်။ဆက်လက်ပြီးမလေးရှားနိုင်ငံမှာလုံရမယ်လို့ဆိုပြီးလိမ်လည်ပြီးတော့ပတ်စံအမြောင်များတောင်းသွားတဲ့သတင်းကိုတင်ဆက်ပေးပါမယ်။မလေးရှားနိုင်ငံမှာလုံရမယ်လို့ပြောပြီးတော့မြန်မာနိုင်ငံဒေသအသီးသီးကလူငယ်60ကျော်စီကနေတဦးကိုငွေကျပ်130ကျော်နဲ့ငွေကျပ်9,000ကျော်လိမ်လည်သွားပြီးနင်နာသူတွေကရဲစခန်းမှာတိုင်ကြားမှုဖွင့်ထားတယ်လို့နင်နာသူတွေကရန်ကုန်ခေတ်ကိုပြောပါရယ်။2023ခုနှစ်ကနေစပြီးလှဲကူးမြို့နယ်ရဲမုံကြီးရွာအောင်ဒုက္ခလမ်းမှာနေထိုင်သူဒေါ်ယူခိုင်ဆိုသူကမလေးရှားနိုင်ငံမှာအလုံရစေဖို့ဆောင်ရွက်ပေးမယ်လို့ဆိုပြီးမြန်မာနိုင်ငံဒေသအသီးသီးကလူငယ်တွေစီကနေငွေကြေးတွေကိုလိမ်လည်သွားခဲ့ပါတယ်။ငွေလိမ်လည်သူဒေါ်ယူခိုင်ကရဲဝတ်နဂါလောက်ကန်ရှာဖွေအေဂျင်စီမှာစကားပြန်ဖြစ်တယ်လို့ပြောဆိုခဲ့ပြီးသူရဲ့ညီမဆိုသူကလည်းအဲ့ဒီအေဂျင်စီမှာစည်ရေးမဖြစ်တယ်လို့ပြောဆိုကငွေကြေးတွေကိုလိမ်လည်သွားခဲ့တာပါ။ဒါအပြင်ထပ်တဲ့ပင်တွန်တေအောင်လန်မြန်အောင်တောင်တာပကံညောင်ဦးမုံရွာနဲ့တခြားဒေသတွေကလူငယ်60ကျော်စီကနေလဲတဦးကိုငွေကျပ်130နဲ့အထက်ကောက်ခံခဲ့ပြီးလူငယ်60ကျော်စီကနေစုစုပေါင်းငွေကျပ်9,000ကျော်လိမ်လည်သွားခဲ့တယ်လို့သိရပါတယ်။ငွေကြေးတွေတောင်းခံခဲ့ပြီးနောက်2လကနေ3လအတွင်းမလေးရှားကိုထွက်ခွာရမယ်လို့ပြောဆိုခဲ့ပေမဲ့နောက်ပိုင်းမှာအလုတ်ခေါ်စာကြမဲ့ရက်ကိုအချိန်ချင်းရွှေ့ဆိုင်းခဲ့ပြီးနင်နာသူတွေရဲ့အဆိုအရကတော့အလုတ်ခေါ်စာအတုတွေနဲ့လေလက်မှတ်အတုတွေကိုပါပေးခဲ့တယ်လို့သိရပါတယ်။အိမ်နောက်ရန်ကုန်ကနေတာချီလိကနေထိုင်းနိုင်ငံကိုကားနဲ့သွားရပြီးထိုင်းကားနဲ့တစ်စစ်မလေးရှားနိုင်ငံကိုဝင်ရောက်ရမှာဖြစ်ကထပ်ပြီးတော့ငွေကျပ်45သိန်းပေးရမယ်ဆိုပြီးပြောဆိုခဲ့တယ်လို့နင်နာသူတွေကဆိုပါတယ်။အဲ့ဒီအစီအစဉ်ကိုစိတ်မချတဲ့အတွက်မိဘတွေကသားသမီးတွေကိုမလွတ်တော့ပဲငွေပြန်တောင်းခဲ့ရမှာနေရွှေညာရွှေနဲ့ငွေပြန်မပေးခဲ့ဘူးလို့လည်းဆိုပါတယ်။လက်ရှိမှာနင်နာသူလူငယ်တွေရဲ့မိခင်တွေကထန်းတပင်မြို့မရဲစခန်းမှာအမှုဖွင့်တိုင်ကြားထားပြီးဒေါ်ယူယူခိုင်ကိုဖမ်းဆီးထိန်းသိမ်းထားပေမဲ့အမှုကိုအချိန်ဆွဲနေကကြံ့ကြအောင်လို့ရဲကလှုပ်ဆောင်နေပါတယ်။ဒါအပြင်ထန်းတပင်မြို့မရဲစခန်းမှာအမှုဖွင့်ထားမှုပေါ်ဒေါ်ယူယူခိုင်ကအာမခံရဖို့ကြိုးပမ်းနေတယ်လို့နင်နာသူတွေကဆိုပါတယ်။အဲ့ဒီပြင်တခြားနင်နာသူလူငယ်တွေကလည်းဒေါ်ယူခိုင်ပေါ်ထန်းတပင်မြို့နယ်ရဲစခန်းမှာတီချာမှုတွေဖွင့်လှစ်တိုင်ကြားထားတယ်လို့သိရပါတယ်။နင်နာသူတွေရဲ့ဆိုအရငွေတွေကိုစတင်ကောက်ခံခဲ့တာကလွန်ခဲ့တဲ့3နှစ်ခန့်ကတည်းကဖြစ်ပြီးတော့ဒီနေ့အချိန်ထိဘယ်သူမှမလေးရှားနိုင်ငံကိုမသွားရောက်နိုင်သေးဘူးလို့သိရပါတယ်။
အလုသမားဝန်ကြီးဌာနကိုတိုင်ကြားခဲ့ရမှာသက်ဆိုင်ရာမြို့နယ်ရဲစခန်းမှာအမှုဖွင့်ဆောင်ရွက်ဖို့ကိုသာပြန်လည်ညွှန်ကြားခဲ့တယ်လို့လည်းနင်နာသူတွေကဆိုပါတယ်။တစ်ဖက်မှာတော့ရဲဝန်ကလောက်ကရှာဖွေအေဂျင်စီကဒေါ်ယူခိုင်ရဲ့လှုပ်ဆောင်ချက်တွေကသူတို့နဲ့လုံးဝမသက်ဆိုင်ပဲအေဂျင်စီနာမည်ကိုအလွဲသုံးစားလုပ်တာသာဖြစ်တယ်လို့ကြေညာချက်ထုတ်ပြန်ထားပါတယ်။နင်နာသူတွေကလက်ရှိချိန်မှာမိဘအများစုကသားသမီးတွေကိုနိုင်ငံခြားလွှတ်နိုင်ဖို့အတွက်နေအိမ်တွေပိုင်ဆိုင်မှုတွေကိုပေါင်နှံရောင်းချပြီးငွေစုဆောင်းပေးခဲ့ရပေမဲ့မလေးရှားကိုမသွားရတဲ့ပြင်ငွေပြန်မရတာကြောင့်အတိုးကြီးတွေတက်လာပြီးနေအသိခံရတာတွေပါဝင်ခက်ခဲတွေကိုကြုံတွေ့နေရတယ်လို့ပြောပါရရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။အီရန်နိုင်ငံရဲ့အမြင့်ဆုံးခေါင်းဆောင်မိုရှတာဘာခါမေနီကအမေရိကန်ကအီရန်နဲ့ချုပ်ဆိုထားတဲ့နားလည်မှုစာချုပ်လား MOU ကိုအကြိမ်ကြိမ်ချိုးဖောက်နေတယ်လို့ဆွဆွဲလိုက်ပြီးအမေရိကန်ကတိုက်ခိုက်မှုတွေဆက်လုပ်နေမယ်ဆိုရင်အီရန်နဲ့ဒေသတွင်းမဟာမိတ်တွေဘက်ကဘတော်မှမမေ့နိုင်တဲ့သင်ခန်းစာတွေပြန်ပေးမယ်လို့သတိပေးလိုက်ပါတယ်။ခါမေနီရဲ့ရေးသားပေးပို့လာတဲ့ကြေညာချက်ကိုဇူလိုင်လ18ရက်နေ့မှာအီရန်နိုင်ငံပိုင်ရုပ်သံကဖတ်ကြားခဲ့တာဖြစ်ပြီးပြီးခဲ့တဲ့လကလက်မှတ်ရေးထိုးခဲ့တဲ့ MOU ကိုဝါရှင်တန်ဘက်ကချိုးဖောက်ခဲ့တာကြောင့်အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့လက်မှတ်ကလုံးဝတန်ဖိုးမရှိတော့သလိုအကျုံးမဝင်တော့ဘူးလို့ဆိုပါတယ်။ဒါအပြင်အခုရန်သူအမေရိကန်ကစစ်ပွဲကိုပုံမချဲ့ထွင်ပြီးကုန်ကျစရိတ်ပိုများအရှက်ပိုကွဲအောင်လုပ်ချင်နေတယ်ဆိုရင်အီရန်ပြည်သူတွေနဲ့တော်လှန်ရေးမဟာမိတ်တပ်ပေါင်းစုကအမေရိကန်ကိုဘတော်မှမမေ့နိုင်တဲ့သင်ခန်းစာတွေပေးနိုင်တယ်ဆိုတာသိထားသင့်တယ်လို့လည်းပြောကြားလိုက်ပါတယ်။ဒီတစ်ပတ်အတွင်းမှာအမေရိကန်ကအီရန်နိုင်ငံပေါ်တိုက်ခိုက်မှုတွေကိုပုံမတွန်းမြင့်ခဲ့ပြီးတရားတွေရထားလမ်းတွေပင်လယ်ရေတပ်စင်စက်ရုံတွေလိုအရသားအခြေခံအဆောက်အုံတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်။အီရန်ဘက်ကလည်းကူဝိတ်နိုင်ငံမှာရှိတဲ့အရသားအခြေခံအဆောက်အုံတွေကိုထိမှန်အောင်တိုက်ခိုက်နိုင်ခဲ့တယ်လို့ဆိုထားပြီးကူဝိတ်အာဏာပိုင်တွေကပြည်သူတွေကိုလျှက်စစ်တာချွေတာသုံးဆွဲဖို့ကိုတိုက်တွန်းထားပါတယ်။အီရန်ခေါင်းဆောင်ခါမေနီကအမေရိကန်ဟာသူ့ရဲ့မျက်နှာစစ်မှန်ကိုဖော်ထုတ်ပြလိုက်ပြီးလှည့်ဖျားတက်တာစင်ကြင်တုံတရားမရှိတာယုံကြည်လို့မရတာနဲ့မကောင်းဆိုးဝါးဆန္ဒတွေကိုအားလုံးကိုမြင်တွေ့လိုက်ရပြီလို့လည်းပြောကြားခဲ့ပါတယ်။ဒါအပြင်အီရန်ပြည်သူတွေကိုနိုင်ငံခေါင်းဆောင်ပိုင်းကိုယုံကြည်ကြဖို့နဲ့နိုင်ငံကိုကာကွယ်နိုင်မယ်ဆိုတာကိုယုံကြည်ထားဖို့စစ်ပွဲဆက်လက်ဖြစ်ပွားနေချိန်မှာတရေရှိရှိနဲ့တက်တက်ကြွကြွဆောင်ရွက်ကြပါလို့လည်းတိုက်တွန်းခဲ့ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့မြောက်ကိုရီးယားနိုင်ငံသားဝန်ကြီးချိုဆွန်ဝီကရုရှားနိုင်ငံသားဝန်ကြီးဆာဂေးလာဗရော့ဖ်နဲ့တွေ့ဆုံဆွေးနွေးဖို့ကိုရုရှားနိုင်ငံကိုတွားရောက်နေတယ်လို့မြောက်ကိုရီးယားနိုင်ငံပိုင် KCNA သတင်းဌာနကဇူလိုင်လ19ရက်နေ့မှာဖော်ပြလိုက်ပါတယ်။ KCNA ရဲ့ဆိုရကတော့ချိုဆွန်ဝီနဲ့သူ့ရဲ့ကိုယ်စားလှယ်အဖွဲ့ကဇူလိုင်လ18ရက်နေ့ကသူ့ရဲ့ကိုပိုင်လေယာဉ်နဲ့ပြုံယမ်းကနေရုရှားကိုထွက်ခွာသွားခဲ့တာဖြစ်ပါတယ်။ရုရှားနိုင်ငံသားဝန်ကြီးဌာနကလည်းရုရှားရဲ့မဟာမိတ်နိုင်ငံဖြစ်တဲ့မြောက်ကိုရီးယားနိုင်ငံသားဝန်ကြီးလာရောက်မဲ့ခီးစဉ်ကိုအရင်ကတည်းကကြေညာထားပါတယ်။ရုရှားသမ္မတပူတင်က2024ခုနှစ်ကပြုံယမ်းကိုတွားရောက်ခဲ့ချိန်မှာနှစ်နိုင်ငံကြားပြန်လည်ကာကွယ်ရေးသဘောတူညီချက်ကိုလက်မှတ်ရေးထိုးခဲ့ပါတယ်။အခုဆိုရင်မြောက်ကိုရီးယားကရုရှားရဲ့ယူကရိန်းစစ်ပွဲကိုကူညီဖို့ဒုံးကျည်တွေလက်နက်ခဲယမ်းတွေစစ်သားထောင်ပေါင်းများစွာကိုဆေလွတ်ထားတယ်လို့လေ့လာသုံးသပ်သူတွေကပြောထားပါတယ်။အပြန်အလှန်အနေနဲ့ရုရှားကမြောက်ကိုရီးယားကိုငွေကြေးစစ်ရေးနည်းပညာစာနယ်ခါနဲ့စွမ်းအင်တွေထောက်ပံ့ပေးနေတယ်လို့လည်းဆိုပါတယ်။ဧပြီလတုန်းကမြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်ကရုရှားရဲ့မြင့်မြတ်တဲ့စစ်ပွဲကိုအောင်မြင်အောင်ဆက်ပြီးကူညီသွားမယ်လို့ပြောခဲ့ပါတယ်။အဲဒီလောက်အတွင်းမှာပဲရုရှားကာကွယ်ရေးဝန်ကြီးအန်ဒရေးဘီလိုဆော့ဖ်ကပြုံယမ်းကိုတွားရောက်ခဲ့ပြီးတော့စစ်ရေးပူးပေါင်းဆောင်ရွက်မှုတိုးမြင့်ရေးဆွေးနွေးခဲ့တယ်လို့2029ခုနှစ်ကနေ2031ခုနှစ်အထိအကျုံးဝင်မဲ့ပူးပေါင်းဆောင်ရွက်ရေးအစီအစဉ်ကိုလက်မှတ်ရေးထိုးဖို့အတွက်ရုရှားဘက်ကအသင့်ရှိနေတယ်လို့လည်းပြောကြားခဲ့ပါတယ်။တောင်ကိုရီးယားနဲ့ဥရောပသမဂ္ဂ EU ကတော့ရုရှားနဲ့မြောက်ကိုရီးယားရဲ့ပူးပေါင်းဆောင်ရွက်မှုကိုဝေဖန်ရှုံချထားပါတယ်။ဒါပေမဲ့မြောက်ကိုရီးယားနိုင်ငံသားဝန်ကြီးဌာနကတော့ရုရှားနဲ့ပူးပေါင်းဆောင်ရွက်တာကအချုပ်အခြာအာဏာပိုင်နိုင်ငံတစ်နိုင်ငံရဲ့အခွင့်အရေးကိုကျင့်သုံးတာသာဖြစ်တယ်လို့တုံ့ပြန်ပြောဆိုထားပါတယ်ရှင်။ဗီယက်နမ်ဘက်ကသတင်းကိုတင်ဆက်ပေးပါမယ်။ဗီယက်နမ်နိုင်ငံမြောက်ပိုင်းလန်ချောင်ပြည်နယ်ကတောင်တန်းဒေသမှာရှိတဲ့ရွာတရွာမှာရုတ်တရက်ရေကြီးရေရှမ်းမှုဖြစ်ပွားခဲ့တာကြောင့်အနည်းဆုံးလူ၄ဦးသေဆုံးခဲ့ရပြီးနောက်ထပ်၄ဦးကလည်းပျောက်ဆုံးနေတယ်လို့နိုင်ငံပိုင်မီဒီယာကဇူလိုင်လ18ရက်နေ့မှာဖော်ပြလိုက်ပါတယ်။မောင်းတန်ရွာမှာဇူလိုင်လ19ရက်နေ့မနက်အစောပိုင်းကရက်တော်ကြာမိုးသက်ထန်စွာရွာသွန်းခဲ့ပြီးတဲ့နောက်မှာရုတ်တရက်ရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပြီးလူ9ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဗီယက်နမ်သတင်းအေဂျင်စီကဖော်ပြထားပါတယ်။ဗီယက်နမ်နိုင်ငံကနှစ်စဉ်ဇူလိုင်လကနေစက်တင်ဘာလအထိမိုးရာသီအတွင်းမှာမုန်တိုင်းနဲ့ရေကြီးရေရှမ်းမှုတွေမကြာခဏဖြစ်ပွားလေ့ရှိပြီးလူသေဆုံးမှုတွေကလည်းများပြားလေ့ရှိပါတယ်
အစိုးရစီရင်ရာကတော့ပြီးခဲ့တဲ့နှစ်အတွင်းရေဘေးပါဝင်တဘာဝဘေးရန်တွေကြောင့်လူ489ယောက်သေဆုံးခဲ့ရပါတယ်။ VNN သတင်းအေဂျင်စီကထုတ်ပြန်တဲ့ဓာတ်ပုံတွေမှာတော့ရွာတရွာလုံးကိုရွှွတ်နီတွေနဲ့ရေတွေကဖုံးလွှမ်းသွားခဲ့ပြီးပျက်စီးနေတဲ့လမ်းမပေါ်မှာကြောက်တုံးတွေနဲ့တစ်လုံးတွေစုပုံနေတဲ့မြင်ကွင်းတွေကိုတွေ့ရပါတယ်။အစိုးရရဲ့တဘာဝဘေးရန်တွေစီမံခန့်ခွဲအေဂျင်စီရဲ့အဆိုအရဇူလိုင်လ16ရက်နေ့ကနေစတင်ပြီးမိုးသည်ထန်စွာရွာသွန်းမှုကြောင့်မြေပြိုမှုတွေနဲ့ရုတ်တရက်ရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပြီးလမ်းတွေလျှက်စစ်တားလိုင်းတွေနေအိမ်ရာနဲ့ချီပျက်စီးခဲ့တယ်လို့စိုက်ပျိုးမြေ238ဟက်တာလည်းရင်းနှီးမြုပ်ခဲ့ရပါတယ်။တဘာဝဘေးရန်ရဲ့စီမံခန့်ခွဲအေဂျင်စီကဇူလိုင်လ18ရက်နေ့မှာVNN မြောက်ပိုင်းဒေသတချို့မှာမိုးရေချိန်250မီလီမီတာအထိထပ်မံရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးရုတ်တရက်ရေကြီးရေရှမ်းမှုနဲ့မြေပြိုမှုတွေထပ်မံဖြစ်ပွားနိုင်တာကြောင့်ပြည်သူတွေကိုသတိထားကြဖို့အတွက်ကိုသတိပေးထားပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့မနက်ဖြန်မနက်စောပိုင်းမှာတော့တလနီးပါးကျင်းပခဲ့တဲ့ကမ္ဘာဖလားဘောလုံးပြိုင်ပွဲရဲ့နောက်ဆုံးဗိုလ်လုပွဲကိုကျင်းပတော့မှာပါ။အဲ့ဒီပွဲစဉ်ကလက်ရှိချန်ပီယံအာဂျင်တီးနားနဲ့စပိန်တို့ထိပ်တိုက်တွေ့ဆုံမဲ့ပွဲဖြစ်ပြီးပြိုင်ပွဲရဲ့အကောင်းဆုံးပွဲစဉ်တစ်ပွဲဖြစ်လာနိုင်တယ်လို့နိုင်ငံတကာမီဒီယာတွေနဲ့ဘောလုံးသုံးသပ်သူတွေကခန့်မှန်းထားကြပါတယ်။သုံးသပ်ချက်တွေအရစပိန်အသင်းကပြိုင်ပွဲတစ်လျှောက်ဘောလုံးပိုင်ဆိုင်မှုအမြင့်ဖိအားပေးကစားပုံနဲ့စနစ်ကျတဲ့အသင်းလိုက်ကစားပုံကြောင့်အနည်းငယ်အသာရနေတယ်လို့ရှုမြင်ကြပါတယ်။စပိန်နီးပြအောင်ဂျူလန်လိုပါတီဂရီကလည်းစပိန်ကိုဖိအားပေးကစားဖို့ theory ရလွယ်ကူပေမဲ့လက်တွေ့မှာတော့သူတို့ရဲ့နေရာယူပုံဘောလုံးထိန်းချုပ်နိုင်စွမ်းနဲ့နေဆက်နှစ်ပိုင်းကြောင့်အလွန်ခက်ခဲတယ်လို့သုံးသပ်ထားပါတယ်။တပတ်မှာတော့အာဂျင်တီးနားကပြိုင်ပွဲအတွင်းခက်ခဲတဲ့ပွဲစဉ်တွေကိုအတွေ့အကြုံနဲ့စိတ်သက်မာကြောမှုပေါ်အခြေခံပြီးကြော်ဖြတ်လာခဲ့တဲ့အသင်းဖြစ်တယ်လို့သုံးသပ်ကြပါတယ်။အသက်39နှစ်အရွယ်လီယိုနယ်မက်ဆီရဲ့ဖန်တီးနိုင်စွမ်းနဲ့အဆုံးဖြတ်ပေးနိုင်တဲ့စွမ်းရည်ကလည်းအာဂျင်တီးနားအတွက်ကတော့အဓိကအားထားရဖြစ်နေစေလို့ဖော်ပြထားပါတယ်။နိုင်ငံတကာမီဒီယာတချို့ကတော့ဒီပွဲကိုအသင်းလိုက်စနစ်ကျတဲ့စပိန်နဲ့ဂျေပွင့်အတွေ့အကြုံပြည့်တဲ့အာဂျင်တီးနားတို့ရဲ့ထိပ်တိုက်ရင်ဆိုင်မှုဖြစ်ကိုဖော်ပြနေကြပါတယ်။ FIFA ကလည်းဥရောပချန်ပီယံစပိန်နဲ့ကမ္ဘာချန်ပီယံအာဂျင်တီးနားတို့ရဲ့တွေ့ဆုံမှုကမတူညီတဲ့ဘောလုံးတွေးခေါ်နှစ်ခုရင်ဆိုင်ရမယ့်ဗိုလ်လုပွဲဖြစ်တယ်လို့သုံးသပ်ထားပါတယ်။ရလက်ခံမှန်းချက်တွေမှာတော့စပိန်ကိုအနည်းငယ်အလေးသာပေးတဲ့သုံးသပ်မှုတွေများနေပေမဲ့ကမ္ဘာချန်ပီယံကကွယ်မဲ့အာဂျင်တီးနားနဲ့မက်ဆီရဲ့အတွေ့အကြုံကိုရှော့တွက်လို့မရဘူးလို့လည်းအများစုကတညီတညွတ်ထဲသုံးသပ်ထားကြပါတယ်။ဒါကြောင့်အချိန်ပိုဒါမှမဟုတ်ပန်နတီဆုံးဖြတ်အထိရောက်သွားနိုင်တဲ့အကျိတ်နဲ့ဗိုလ်လုပွဲတစ်ပွဲဖြစ်လာမယ်လို့မျှော်လင့်နေကြပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့ဒီနေ့ညနေခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။